မင်္ဂလာပါကျွန်တော်နာမည်ကတော့ကျော်ကြည်ပါကျွန်တော်ခုတက်ထားတဲ့မျက်မှန်အနက်ကိုကြည်ပြီးတင်တစ်ခုခံမှန်းလိုက်ပါအောင်ဗျာဟုတ်ပါတယ်ကျွန်တော်ကမျက်မှန်မြင်တယောက်ပါမိတ်ဆွေကိုလည်းကျွန်တော်ကောင်းကောင်းမမြင်ရပါဘူးကျွန်တော်ကိုလက်ပြနှုတ်ဆက်မယ်ဆိုရင်လည်းကျွန်တော်မြင်မှာမဟုတ်ပါဘူးကျွန်တော်ပါဝင်ခြင်းတစ်ခုလုံးကအမှောင်ကဘာတစ်ခုပါဒါကမိတ်ဆွေကိုလမ်းသွားအောင်တမင်ခြောက်လိုက်တာတော့မဟုတ်ပါဘူးဒါကနောက်ရမယ့်ကိစ္စလည်းမဟုတ်ဘူးလေဒါပေမဲ့ကျွန်တော်ကလူတွေကိုခြောက်လန့်ရတာဝါသနာပါတယ်ဗျာဒီလိုမျက်မှန်မြင်ဖြစ်တာကကျွန်တော်ရဲ့မွေးရပါဆိုပါတော့ဒီတော့ကျွန်တော်အကြောင်းလေးကိုစိတ်ဝင်စားမယ်ဆိုရင်ဒီကနေ့မိတ်ဆွေတွေကိုဝေးမျှပါမယ်အရင်ဆုံးအနေနဲ့ကတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ဖို့လည်းတောင်းဆိုလိုက်ပါရစေဗျကျွန်တော်ကမွေးလာပြီးအသက်ကြီးလာတဲ့အထိကျွန်တော်မျက်စိတွေကအကောင်းပါတခြားကလေးတွေထက်တောင်ကျွန်တော်မျက်လုံးတွေကပိုပြီးဆူးရှားလို့နေပါသေးတယ်ဒါပေမဲ့တခြားတလေအများအမ်းပုံမှန်လဲပတ်နေလိမ့်မယ်လို့ကျွန်တော်ထင်ထားတဲ့အရာတွေကအပြောင်းလဲတွေဖြစ်သွားပြန်တယ်ဗျကျွန်တော်ကအရန်စားနောက်တန်ပြီးလူတွေကိုခြောက်လန့်ရတာလည်းပြောတယ်လေဒါကြောင့်ကျွန်တော်နောက်တာလွန်သွားတဲ့အချိန်တွေဆိုရင်အတိုင်ခံရပြီးအဖေနဲ့အမေကကျွန်တော်ကို yes ခံမှာအာမခံနဲ့လာရွေးလို့ရှိပါတယ်အိမ်ကြီးချင်းရဲ့ကြောင်တွေကိုဒီကုလုံးဆေးချဲပေးလိုက်တာလို့ကားဘိန်တွေကိုလေးလျှော့ပေးတာတို့တခြားပောက်ကရတွေလည်းလုပ်သေးရဲ့ဗျာဒီလိုမျိုးစားနောက်ပြီးလူတွေကိုဘာလို့လို့လောက်ရမှမသိဖြစ်သွားတာမျိုးကိုကျွန်တော်ကပျော်တယ်လေတကူသောခရစ်စမတ်နေ့မှာပေါ့ဗျာတရက်ကွက်လုံးအံ့ဩသွားအောင်မီရှူမီပန်တွေပျောက်တွေလွှတ်မယ်ဆိုပြီးကျွန်တော်ဆုံးဖြတ်လိုက်ပါတယ်ဆိုင်ကနေအားအပြင်းဆုံးပျောက်တွေကိုအများကြီးဝယ်လာပြီးအဲ့ဒီပျောက်တွေအကုန်လုံးကိုတခုတည်းဖြစ်အောင်စီးထားလိုက်ပါတယ်ပြည့်တဲ့ခါမှာတော့ပျောက်တွေကိုကျွန်တော်မီးစားနဲ့တို့လိုက်ပါတယ်ပျောက်တစ်ခုချင်းစီမှာတော့အားကအရန်ပြင်းတာဆိုတော့ကျွန်တော်အကုန်လုံးစီးပြီးတစ်ချိန်နဲ့မီးရှို့လိုက်တာကြောင့်ပောက်ကွဲအားဟာပြင်းထန်သွားပြီးကျွန်တော်နောက်ကိုလွင့်ထွက်သွားပါတယ်ဒီလိုနဲ့တလန်းလုံးကလူတွေကလည်းကျွန်တော်ဖောက်လိုက်တဲ့ပျောက်ကြောင့်အထိတ်လန့်ဖြစ်သွားခဲ့တယ်လို့နောက်ပိုင်းမိသားစုတွေကပြန်ပြီးပြောပြကြပါတယ်ကျွန်တော်ကတော့ပျောက်အရှိန်ကြောင့်မျက်ကြည်လွားထိခိုက်သွားပြီးအဲ့ဒီအချိန်ကစပြီးဘာမှမမြင်ရတော့ဘူးဗျာကျွန်တော်မိဘတွေလည်းအကြီးကျယ်တုံ့လုံသွားတာပေါ့ဗျာကျွန်တော်အများအယုံဆုံးရှုံးသွားပြီလို့ဆရာဝန်ကအဖေနဲ့အမေကိုပြောတဲ့အချိန်မှာတော့အမေကဝမ်းနဲ့ပလက်ငိုတော့တာပါပဲဗျာမျက်ကြည်လွာကိုခွဲစိတ်ရမယ်ဆိုရင်လည်းကျွန်တော်ကငယ်လွန်းသေးတာကြောင့်အချိန်တိုင်းတာတစ်ခုတည်းစောင့်ရမယ်လို့ဆိုပါရယ်ဒါကတော့ခရစ်စမတ်နေ့မှာကျွန်တော်ကုကုကုပေးလိုက်တဲ့ခရစ်စမတ်လက်ဆောင်ပေါ့ဗျာဟုတ်တယ်ဗျာကျွန်တော်ဘဝတစ်ခုလုံးပြောင်းလဲသွားတယ်အရန်ရိုးရှင်းတာတွေတောင်ပြန်ပြီးသင်ယူနေရတယ်ဗျာဥပမာအရာဝင်တာရေချိုးတာစားတာတောက်တာဒါတွေကိုမျက်မျက်မြင်တယောက်ရဲ့ဘဝနဲ့လှုပ်တက်အောင်ပြန်ပြီးသင်ယူနေရတာပေါ့ကျွန်တော်ရဲ့အမဂျူလီကလည်းကျွန်တော်ကိုအဆက်ဆက်ရရအကူအညီပေးတယ်လေဒီလိုအမမျိုးရှိနေလို့ကျွန်တော်လည်းဝမ်းသာရတာပေါ့ဗျာမိဘတွေကလည်းကျွန်တော်အခြေအနေကြောင့်အထူးကြောင့်မှထားပေးတယ်လေအဲ့ဒီကြောင့်မှတခြားမျက်မမြင်တွေနဲ့မျက်မမြင်စားတွေကိုသင်ယူရတာပေါ့နောက်နှစ်အနည်းငယ်အကြာမှာတော့ကျွန်တော်ရဲ့အမဟာအတတန်းကြောင်းပြီးလို့တက္ကသိုလ်တက်ဖို့နေရရကိုသွားခဲ့ပါတယ်ကျွန်တော်ကတော့အိမ်မှာအဖေနဲ့အမေနဲ့ကြမ်းခဲ့တာပေါ့ဗျာဒီနေ့မှာတော့ကျွန်တော်ဆရာဝန်ကအိမ်ကိုဖုန်းခေါ်လာတယ်လေသူတို့မှနီးပညာအသစ်တွေရရှိပြီဖြစ်ကြောင်းကျွန်တော်မျိုးလုံးကိုခွဲစိတ်ပြုပြင်နိုင်လိမ့်မယ်လို့ပြောလာပါတယ်အားလုံးလည်းပျော်နေကြတာပေါ့ဒါကြောင့်ခွဲစိတ်ဖို့အတွက်ရဲချင်းယူပြီးစေယုံကိုထွက်လာခဲ့ကြပါတယ်ဒါကတကယ်ကိုအလုပ်ဖြစ်လားမဖြစ်ဘူးလားဆိုတာကျွန်တော်ကိုယ်တိုင်လည်းမသိပါဘူးဗျာဆရာဝန်ကတော့ကျွန်တော်ရဲ့ခွဲစိတ်မှုဟာအတော်လေးအဆင်ပြေကြောင်းနဲ့ကျွန်တော်ရဲ့အမြင်အယုံလည်းလုံသွားပြန်ကောင်းလာဖို့အလားလာရှိရဲ့လို့ပြောလာပါတယ်ကျွန်တော်လည်းပျော်တယ်လို့အမေဆိုရင်ပျော်လွန်းလို့ခုံတော့ခုံတယ်ဗျာနောက်ဆုံးမှာတော့ကျွန်တော်ရဲ့မျိုးလုံးကိုစီးထားတဲ့ပတ်တီးကိုဖြီးမဲနေရောက်လာပါတော့တယ်နှစ်ပေါင်းများစွာအမှောင်မဲတဲ့ကဘာတွေကကျွန်တော်ပြန်ပြီးလင်းလက်လာပါရယ်အရာတိုင်းကိုကြည့်လို့မဟုတ်အောင်ဖြစ်ခဲ့ရတယ်ဗျာဟုတ်တယ်ဗျာကျွန်တော်မျိုးလုံးတွေပြန်မြင်ရပြီဗျာကျွန်တော်ကိုစိုးရိမ်စေတဲ့ကျွန်တော်ရဲ့မိဘတွေဘလောက်ထိအိုစားသွားကြသလဲဆိုတော့ကျွန်တော်ပထမဆုံးချိန်ပြန်မြင်ရတယ် channel ကတစ်ပင်တွေလည်းအမြင်ကြီးဖြစ်နေပြီကျွန်တော်ရဲ့ခန္ဓာကိုယ်လည်းအများကြီးပြောင်းလဲသွားပြီဆိုတော့ကျွန်တော်မြင်လိုက်ရတယ်ဗျာဒီလိုနဲ့မကြခင်မှာပဲအမရှိတဲ့ New York ကအိမ်ကိုသွားလေဖို့ပြင်ဆင်ကြပါတယ်ကျွန်တော်ကိုယ်တိုင်လည်းအမကိုတွေ့ရဖို့အရန်ကိုစိတ်လှုပ်ရှားနေပါတယ်ကျွန်တော်ရဲ့မျက်လုံးတွေပြန်မြင်ရတာကိုအမကမပြောဖို့နဲ့အမကို surprise လုပ်ဖို့လည်းပြောထားတယ်ဗျာအမဂျူလီတယောက်ဘယ်လိုများဖြစ်သွားမလဲကျွန်တော်စိတ်ကူးနေတယ်တော်တော်လေးပျော်နေတယ်ဗျာနယူးယောက်ကိုရောက်တော့အမကလာကြိုပြီးကျွန်တော်လက်မောင်းကိုကင်ကလန်းလျှောက်လာကြပါတယ်အမလည်းတော်တော်ကြီးလာပြီဆိုတာကျွန်တော်တွေ့ရတယ်လေမျက်နှာကလည်းကျွန်တော်မြင်ဘူးတာနဲ့တကယ်ကိုတခြားစီဖြစ်နေပြီးတေချာတာကတော့ကျွန်တော်ရဲ့အမဟာတကယ်ကိုလှပတယ်ဆိုတာပါဒီလိုနဲ့ကျွန်တော်တို့မောင်တော်မလက်ချင်းတွဲပြီးရှောက်လာကြပါတယ်အမမတိပေမဲ့ကျွန်တော်အားလုံးကိုမြင်နေရတယ်လေပါဝင်ကြီးတစ်ခုလုံးကလည်းကြည်ကျင်စရာတွေကြီးပဲဗျာကျွန်တော်လည်းဒီကိုရောက်လာတာအတော်လေးပျော်တယ်ဗျာပြီးတော့အရာအားလုံးကလည်းစိတ်လှုပ်ရှားစရာတွေကြီးပဲလေဒီလိုနဲ့လမ်းလျှောက်လာကြရင်အမနေတဲ့အိမ်ဘက်ကိုရောက်လာကြပါတယ်ကျွန်တော်မျက်မှန်ကိုချွတ်ပြီးအမကိုပြောအောင် surprise လုပ်မယ်ဆဲဆဲမှာပဲအခန်းထဲကို main clip တွေဝင်လာကြပါတယ်အမဂျူလီရဲ့တငယ်ချင်းတွေပေါ့ဗျာသူတို့နဲ့ကျွန်တော်ကိုအမကလည်းမိတ်ဆက်ပေးတယ်လေသူတို့ကကျွန်တော်ကိုထီကြီးကန်ကြီးပြီးသဘောကျနေကြပြီမဲ့အရန်ခံပြီးမျက်မမြင်ဖြစ်နေတာကတော့စိတ်မကောင်းစရာလို့ပြောကြပါတယ်ကျွန်တော်ကိုဘာမှမမြင်ဘူးထင်ပြီးသူတို့လှုပ်ချင်တာလှုပ်ကြတော့တာပေါ့ဒါပေမဲ့ကျွန်တော်ကအကုန်လုံးမြင်နေရတယ်လေအဲ့ဒါကတော့ကျွန်တော်ဘဝတစ်လျှောက်လုံးမှာစိတ်ဝင်စားစရာအကောင်းဆုံးနဲ့စိတ်လှုပ်ရှားစရာအကောင်းဆုံးမြင်ကွင်းကိုမြင်ရတာပါအဲ့ဒီအချိန်ကစပြီးကျွန်တော်မြင်ရတဲ့အကြောင်းအမကိုမပြောတော့ဘူးဆုံးဖြတ်လိုက်ပါတယ်အပြင်သွားပြီဆိုရင်လည်းအမကကျွန်တော်ကိုတယောက်တည်းဘရောမှမထားခဲ့ပါဘူးသူတို့သွားတဲ့နေရာတိုင်းကျွန်တော်ကိုခေါ်သွားတယ်လေသူတို့နဲ့သွားရတာအတော်လေးစိတ်လှုပ်ရှားစရာကောင်းတာတော့အမှန်ပါနောက်ပြီးသူတို့လှုပ်သမျှကိုလည်းကျွန်တော်ကထိုင်ကြည့်လို့ရတယ်လေသူတို့ရေချိုးကန်သွားတဲ့အခါဆိုရင်လည်းလိုက်တာပါပဲရေချိုးကန်ထဲမှာကျွန်တော်ကိုခုံတစ်ခုမှထိုင်ဆောက်ခိုင်းပြီးသူတို့ကအားရပါးရရေချိုးနေကြတာပေါ့ဗျာ
တို့ကိုကြည့်ပြီးကျွန်တော်ပြုံးမိတာတော့တို့သတိမထားမိလိုက်ကြပါဘူး။ဒါပေမဲ့ဒီနေ့မှာတော့ဒီအရာတွေအဆုံးသတ်မဲ့အချိန်တော့ရောက်ရှိလာခဲ့ပါတယ်။အဲ့ဒါကတော့အဖေနဲ့မိကအမဂျူလီကိုဖုန်းပြောကြတာပါ။တမီကိုဂျော်ဂျီကဘလို့ surprise လုပ်လဲလို့မေးတဲ့အခါမှာတော့ယုတ်တည်းအမကနားမလည်သေးပါဘူး။ဒီတော့ကျွန်တော်မျိုးလုံးပြန်မြင်ရတဲ့အကြောင်းကိုအမေကအမကိုပြောလိုက်ပါတယ်။အဲ့ဒီအချိန်ကျွန်တော်လည်းအချိန်နေတိတ်မကောင်းတာကိုသိတာကြောင့်မျက်မှန်ကိုချုပ်ပြီး surprise လုပ်လိုက်တယ်လေ။အဲ့ဒီနေကအမကြီးလေးစိတ်ဆိုးတဲ့ပုံကတော့ကျွန်တော်တခါမှမချုံငယ်ဘူးပါဘူးဗျာ။ဘာကြောင့်မျိုးလုံးပြန်မြင်ရတာကိုမပြောခဲ့ပဲအချိန်ကြာကြီးထားတယ်လဲဆိုကျွန်တော်ကိုစူပါလေရော။ကျွန်တော်လည်းအမရဲ့တငယ်ချင်းတွေကိုကြည်ရတာသဘောကျကြောင်းဝန်ခံလိုက်ပါတယ်။ဂျူလီလည်းပြုံးပြီးကျွန်တော်ကိုတိုင်းဖက်လိုက်ပါတယ်။ကျွန်တော်လည်းအမကိုတောင်းဆိုကြည့်ပါတယ်။ကျွန်တော်ပြန်မြင်ရတဲ့အကြောင်းကိုသူမရဲ့တငယ်ချင်းတွေကိုမပြောဘူးနဲ့အရင်တိုင်းပဲကျွန်တော်ကိုခေါ်သွားဖို့လေ။အမကလည်းရီးပြီးသဘောတူလိုက်တယ်ဗျာ။အဲ့ဒီနောက်ပိုင်းမှာတော့အမားနဲ့လိုက်ပြီးသူတို့သွားတဲ့နေရာတိုင်းကျွန်တော်လိုက်တယ်လေကျွန်တော်လည်းတယောက်တည်းမနေရဘူးလို့လိန်ထားတော့သူတို့လည်းဘယ်တော့သွားကျွန်တော်ကိုထားမခဲ့ကြဘူးခေါ်သွားတယ်ဗျဒီနေ့မှာတော့ကျွန်တော်တို့အားလုံးပျော်ဝဲစွာထွက်ခဲ့ကြပါတယ်စားဖို့တောက်ဖို့တွေလည်းအကုန်လုံးအဆုံယူသွားတာပေါ့ဗျအဲ့ဒီကိုရောက်ရင်သူတို့နဲ့အတူပျော်စရာကောင်းမဲ့အချိန်တွေကိုမြင်ရောင်ရင်တလန်းလုံးကျွန်တော်ဖြော်လာခဲ့ပါတယ်မျော်လင့်ထားတဲ့အတိုင်းပါပဲမင်းကလေးတွေဟာလည်းမပေါ့တဘော်လေးတွေဝေပြီးကစားနေကြတာကိုကျွန်တော်ကအေးဆေးပဲထိုင်ကြည့်နေတယ်လေကျွန်တော်လည်းသူတို့နဲ့ကစားခြင်းကြောင့်ပျော်တော့ခွင့်ပြုကြပါတယ်ကျွန်တော်ကတော့မျက်မမြင်တယောက်လိုဟန်ဆောင်ရတာပေါ့ဗျဘသူကားမှလည်းကျွန်တော်ကိုတန်တရားမဖြစ်ကြပါဘူးကျွန်တော်တမင်တကာအလွဲလောက်တာကိုတော့သူတို့ကရည်နေကြပါတယ်ကျွန်တော်လည်းဆံမကစားတော့ပဲအနာယူဖို့ပြန်အလှဲလာမှကြောက်တုံးတစ်ခုကခလုတ်တိုက်မိပြီးမှောက်ခုံလဲသွားကမျက်နှာနဲ့ရှေ့ကတစ်ပင်နဲ့ရိုက်သလိုဖြစ်ခါကျွန်တော်ရဲ့မျက်မှန်လည်းကွဲသွားခဲ့ပါတယ်အဲ့ဒီအချိန်ကျွန်တော်ရဲ့အမြင်တွေလည်းအမှောင်ကျသွားပါတယ်မိန်းကလေးတွေအားလုံးလည်းအော်ကြသလိုကျွန်တော်အမဂျူလီလည်းအော်ငုံနေခဲ့ပါတယ်အဲ့ဒီအချိန်ကျွန်တော်ကအများဆုံးစေးရုံကိုခေါ်လာခဲ့ကြတယ်လေ။ဆရာဝန်ရဲ့အတန်ကိုကြားနေရပေမဲ့ကျွန်တော်ဘာမှမမြင်ရတော့ပါဘူး။ဒါလို့ဆိုရင်ကျွန်တော်ဘာဖြစ်သွားသလဲဆိုတာမိတ်ဆွေတို့ခံမှန်းမိကြမှာပါ။လဲကြသွားတော့ငါကွဲသွားတဲ့မျက်မှန်စာကကျွန်တော်မျက်လုံးကိုထိုးဖောက်သွားခဲ့တာပဲဖြစ်ပါတယ်။ထူးထူးဆန်းဆန်းဘာမှနာကျင်တာမျိုးတော့မခံစားရပါဘူး။စေးရုံကနေကျွန်တော်နေတဲ့မြို့လေးကိုပြန်ပို့လိုက်ကြပါတယ်။အဲ့ဒီတော့မှကျွန်တော်လည်းတုန်လှုပ်သွားခဲ့ပါတယ်။အဖေနဲ့မိဆိုရင်တကြီးနဲ့ငိုနေကြတာကိုကျွန်တော်ကြားနေရတယ်ဗျာ။အမေကတော့ငိုနေပြီးအဖေကအမေကိုအားပေးနေပါတယ်ကျွန်တော်ဘာကြောင့်မျက်မမြင်ပြန်ဖြစ်သွားတယ်လဲဆိုတာနားမလည်တာကြောင့်ကျွန်တော်ကိုမေးကြပါတယ်နောက်နေ့မှကျွန်တော်ကိုခွဲစိတ်ပေးတဲ့ဆရာဝန်စီပြန်သွားခဲ့ကြပါတယ်ဆရာဝန်ကကျွန်တော်ရဲ့မျက်လုံးအခြေအနေကိုအတော်ကြာလေးစစ်ဆေးပြီးတဲ့အထီးမျက်စိကွဲသွားပြီလို့ပြောပါတယ်ညနေခင်းမှာအမေကစိတ်မကောင်းလို့လာကြောင်းနှလုံးတော်အမောဖောက်လာပါတယ်အဖေကလူနာတင်ကားနဲ့ဖုန်းခေါ်နေတာကိုကျွန်တော်ကြားနေရပါတယ်အမေကနှလုံးထီသွားပြီးဖြစ်ပြီးဆေးရုံတင်လိုက်ရပါတယ်ကျွန်တော်အကြီးကျယ်ငိုချလိုက်ခြင်းပေမဲ့ငိုလို့တော့မရဘူးဗျဒါရီအားလုံးကကျွန်တော်အဖြစ်တွေကြီးပဲလေတကယ်လို့ကျွန်တော်သားဖြောက်တွေနဲ့မကစားခဲ့ရင်မျက်မမြင်ဟန်ဆောင်ပြီးမိန်းကလေးတွေနဲ့မตายရခဲ့ရင်ဒါတွေဖြစ်လာစရာအကြောင်းမရှိဘူးလေဗျအခုတော့ကျွန်တော်သိလိုက်ရတာကကျွန်တော်ရဲ့မကောင်းတဲ့အကျင့်ကြောင့်ကျွန်တော်ကိုယ်တိုင်ကျွန်တော်ချေရတဲ့သူတွေကိုနာကျင်စေတာပဲဖြစ်ပါတယ်ဒီကိစ္စတွေအားလုံးကိုကျွန်တော်ပြန်ပြင်ချင်ပါတယ်ဒါပေမဲ့မဖြစ်နိုင်တော့ဘူးလေအခုချိန်မှာကျွန်တော်လုံနိုင်တဲ့အရာတစ်ခုတည်းရှိပါတယ်အဲ့ဒါကတော့အမေအဆင်ပြေစေဖို့အတွက်ဆူတောင်းပေးတာပါနောက်နောက်မှလည်းကျွန်တော်ရဲ့မိသားစုကိုဘယ်တော့မှဒုက္ခမပေးတော့ဘူးလို့ကိုကုတ်ကူကတိပေးလိုက်ပါတယ်။ဒါကတော့ကျွန်တော်ရဲ့ဘဝအကြောင်းလေးပဲဖြစ်ပါတယ်။တခါတလေကျွန်တော်တို့တွေဟာပျော်ရွှင်မှုတစ်ခုတည်းကိုကြည်ပြီးလှုပ်လိုက်တဲ့အရာတွေကကျွန်တော်တို့ချစ်ရသူတွေကိုနာကျင်မှုပေးတယ်လို့ဖြစ်သွားတတ်ပါတယ်။အမားတစ်ခုကိုအရန်နောက်ကြမှာသိတဲ့အသည့်ကတော့တကယ်ကိုရှက်စရာကောင်းပါတယ်။အခုချိန်မှာမိတ်ဆွေကိုကျွန်တော်မမြင်ရပေမဲ့ကျွန်တော်အကြောင်းကမိတ်ဆွေတို့အတွက်တွေးစရာတစ်ခုခုဖြစ်သွားမှာတော့သိကြပါတယ်။ကျွန်တော်ရဲ့အဖြစ်အလေကိုသင်ခန်းစာယူပြီးကျွန်တော်လိုပဲကိုချီရတဲ့သူတွေကိုနာကျင်မှုမပေးသူဖြစ်စေဖို့တတိပေးလိုက်ရင်ဒီအစီအစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်